ကျင်းလာတောင်းမန်တာပါပြီးတော့ជីជីပြုစုစောင့်ရှောက်ပြီးခဲ့ရတဲ့အတွက်အင်ဂျင်ဂျေဆုတင်စကားပြောချင်လို့ပါရှင်မှာဖြစ်ခဲ့တဲ့ကိစ္စတွေအားလုံးတို့ဟာအင်ဂျင်တောင်းမန်ချင်တာလည်းပါပါတယ်ဟောလာတောင်းမန်တာမတောင်းမန်နဲ့ညို့တက်တလုံးခွင့်မလို့ဘူးအင်ဂျင်ကိုခွင့်မလို့ဘူးဆိုရင်တော့မှဒီလူလေးကိုလာခဲ့စေချင်ပါတယ် ဒီလိုလေးရလေစုံသွားတဲ့ဖေဖေရဲ့ပပရဲ့ပြီးတော့ဖွားရဲ့အတွက်အရေးဆိုပြီးတော့တော့တဲ့လူပွဲလေးမို့လို့အင်ဂျင်တို့မိသားစုတွေအားလုံးတူတူစုပြီးတော့ကုသိုလ်ကောင်းမှုတွေလုပ်ချင်လို့ပါဟုတ်အင်ဂျင်မိသားစုတွေအတူတူအများဝေချင်လို့ပါခဲ့ပြီပါနော် ตอนนั้นคุณมาลาบีก็งงสงสัยมั้ยเนี่ยเนี่ยเปตอมาคุณเลยนินจาอนุตะลุลุตะเนี่ยงาตะมีเนี่ยต้องคิดอ่ะเอาแต่พวกอ่ะต้องว่าอ่ะนี่อ่ะพวกก้าวโซอ่ะมาตะวะตะวะเลยปาลงเนี่ยไอ้คุณจะทําอะไรอ่ะตะวะชาวบ้านนี่อ่ะ မင်းတို့ဘာလာလောက်တာလဲ။တော့အခုချက်ချင်းချက်နေရဆိုတော့ပြပါလောက်တာလဲ။ထွက်သွား။ခင်မျိုးငါခုတီကိုလာရဲဆိုတာပြဿနာတက်ဖို့လာတာမဟုတ်ပါဘူး။ငါတို့တယောက်နဲ့တယောက်ကြားမှာရှိခဲ့အညိုးတွေအာဃာတတွေအားလုံးတိမ်မုန်းချေပေးပါလို့ငါဘက်ကနေတောင်းဆိုပါတယ်။ငါခုတီကိုလာရတဲ့ကိစ္စကလည်းဆုံးသွားတယ်ငါအဖေရဲ့နင့်အဖေရဲ့ပြီးတော့ဖွားရဲ့အတွက်ကို
မိသားစုတွေအားလုံးတူတူရေဆက်ချကြရအောင်ဆိုတဲ့စိတ်နဲ့လာဖိတ်တာပါဖြစ်ခဲ့တဲ့ကိစ္စရဲ့အားလုံးအတွက်လေငါဘက်ကနေပြီးတော့စပြီးတောင်းပန်ပါတယ်ကိုရနောင်ကိုရနောင်လည်းအင်ဂျင်တောင်းပန်ပါတယ်နော်အဲ့လိုတောင်းပန်ရုံနဲ့ပြီးသွားပါလားဖြစ်ပြီးသွားတဲ့ကိစ္စရဲ့အားလုံးကပြန်ပြင်လို့မရတော့ဘူးဆိုတော့အင်ဂျင်သိပါတယ်ဟုတ်ဒါကြောင့်မို့လို့လေဟုတ်အင်ဂျင်ကိုယ်တိုင်လူကိုယ်တိုင်လာပြီးတော့စိတ်ရင်နဲ့တောင်းပန်နေရပါဖြစ်နိုင်လို့ရှင်တော့အားလုံးလာခဲ့စီချင်ပါတယ်ဖေဖေရဲ့ဘာကြီးရဲ့ဖွားဖွားတို့အတွက်ငါတို့တွေအားလုံးတူတူစုပြီးတော့အလူတန်းနေလှုပ်ပေးနေတာကိုသာသူတို့မြင်ကြတယ်ဘလောက်တောင်းဝမ်းသာလိုက်မလဲဆိုတော့နေတွေးကြည့်ပေးပါနော်ငါမျှော်နေပါမယ်လေလေတားတော့ရမယ်နော်အော်အေးဒါတားလေးလေကြရင်အလုပ်ကိုတန်းလာမှာမလားဟုတ်တယ်လေလေအရန်တော့နောက်မကြပါဘူးထောင်စာတော့တွေ့ပြီးရတယ်တန်းလာမှာပဲအေးပါအေးပါတိုင်းမင်းဖေဖို့အနေကြော်ထားတယ်ယူသွားလိုက်အောင်နော်ဘာလို့လောက်ထားပြန်ပြီလဲအမရဲ့အားနာစရာကြီးရပါရဲ့အမရဲ့မိသားစုတွေပြန်ဟာအကုန်ညှို့ကြိုက်တဲ့ဘာလဲချောင်ကျော်နဲ့ဂျူကူကျော်လေးထည့်ပေးထားတယ်ကျေးဇူးတင်ပါတယ်ခင်ဗျာတားဂျုံသွားတော့လေပါလေလေးနဲ့ဒီနေ့ရုံးမမီတင်လုပ်ဖို့ရှိသေးရဲ့ဆို။ဟုတ်ဟုတ်ကဲ့ပါဘီ။အောက်သွားရမယ်နော်။လိုင်းစောအဆင်ပြေလား။ तू မရှိတော့လေ။တခုခုလုံနေတယ်လို့ပဲ။ तू သွားတာဖြင့်ရပိုင်းလေးပဲရှိသေးရ။အင်းအားလူတွေကလွမ်းနေကြရပြီလေ။အမေလောက်တဲ့သူကတော့ပုံဆိုးမှာပေါ့။ဟုတ်တယ်မမကြီး။သမီးကိုပညာရေးကြောင့်သာလှုပ်ရတာစိတ်ချတာမဟုတ်ဘူး။ပြန်နိုင်မှာလေအမရေဒီလိုပဲဖြစ်သွားမှာပေါ့ပြည်စုံတော့ကလည်းအမလည်းဒီလိုပဲဖြတ်တန်းခဲ့ရပြီဟုတ်ပါဟုတ်ပါအဲ့တိုင်းပဲအခုတော့လေ तू ကကိုပြန်အားကိုရတဲ့လူကြီးတယောက်ဖြစ်နေပြီလေသူတို့တွေကိုကြည့်လိုက်မှာပဲကိုကိုကိုအသက်ကြီးမှန်တိလာတော့တဲ့အမရေတာဒူตาดุตาดุตอกากินไว้บาสิกวยนี่ไถพอมาไถเอ็งเจี๊ยงเนี่ยล่ะဟုတ်တယ်อันดีเอ๊ะมาเลยพ่อพ้ายเนี่ยอันดีด้วยဆိုပြီးတော့อลุไผ่ตาลาไปอ่ะอ๋อဟုတ်ตอนเนี่ยคลายซ้อเหรอพ่อมาอศีบีอ่ะล่ะเอ็งเจี๊ยงเนี่ยเรามาพ้องตะคาไปเปียวเพ็ดดีดีပါတယ်ตัวตะมิโลไล่ลามาเนาะหญ่อเนี่ยล่ะအင်ဂျင်တော့လည်းတိတ်မလို့တော့ပါဘူးဆက်ဆက်ပွဲပြရနဲ့သွားဖြက်လောက်တယ်ကောင်းနေကောင်းနေဟုတ်တင်းငလင်းနေကြလို့ရှင်အလိုအန်တီအိုမာရောအဖွားရောလာခဲ့ရမယ်နော်အလိုကမမေရဲ့အကြောင်းမှပဲလုပ်မှာကောင်းလိုက်တာလာမှာပေါ့တမီးရဲ့မလာလို့ပဲဖြစ်ပါမလဲပေါ်လာလေနော်အပြင်တော့ကြက်ပဲဖုန်းတော့ဆက်လို့မရအောင်ဖုန်းကပါဝါဘက်မပါတော့ဆက်ပိတ်သွားလို့ပါဟုတ်တန်းနဲ့ဒီနေ့ဘာလို့ဆိုင်ထဲမှာလူတယောက်မှမရှိရလဲဆိုင်ဝမှာ close ရဲ့စာတန်းကိုအင်းကြီးမမြင်ဘူးနဲ့သူရဲ့ဟုတ်ဒီနေ့ကဘာဖြစ်လို့ပိတ်တာလဲဒီနေ့ကဆိုင်မှာအထူးပွဲရှိရလေအထူးပွဲကြလဲ။ဩထဲထဲရောက်ရှင်တည်ရနေမယ်လား။ဟုတ်ကဲ့
လောက်တာလဲခမလေးစားတာတတလုံးပြင်မာကြီးနေမှာထားပြီးစိတ်ချမ်းသာအောင်ကိုပေးဆက်ပြရစီရင်းကိုလက်ထပ်ပြရစီဘာလောက်တာလဲမရှက်ဘူးလားမရှက်ပါဘူးဘာလို့ရှက်မှာကိုကအင်ဂျင်ကိုချစ်နေတာပဲအင်ဂျင်ကိုရလက်ထပ်ကိုအမြန်ပြင်ပေးပါတော့မမအပြင်ပြန်ပေးလိုက်တော့လေအားလုံးကကိုယ့်ဘက်ရည်ပဲဆိုတော့အင်ဂျင်ကခေါင်းညှိပြီးခေါင်းကိုဆောင်းပါလိုက်အင်ဂျင်ကိုယ့်အပြင်ပြန်ပေးပါတော့